ဘသူစီကမှဘာမှရဖို့မျှော်လင့်မထားခြင်းကစိတ်ချမ်းသာဖို့အတွက်အကောင်းဆုံးသောနည်းလမ်းပဲ။ဘာကြောင့်လဲဆိုတော့ကိုကမျှော်လင့်ထားပြီးတော့ဘာမှပြန်မရတဲ့အခါမှာစိတ်ဆင်းရဲရတယ်အားလုံးအစဉ်ပြေနေတဲ့အချိန်မှာလူတွေဟာလုံးဝမတိုးတက်ဘူးစိန်ခေါ်မှုတွေနဲ့ပြည့်နေတဲ့အချိန်ကြမှာလူတွေဟာအကြီးအကျယ်တိုးတက်ကြတယ်ဒီတော့ကို့မှာစိန်ခေါ်မှုတွေအများကြီးရှိလာပြီဆိုရင်အကြီးအကျယ်တိုးတက်တော့မယ်ဆိုတာကိုမမေ့ပါနဲ့ထိုက်တန်တဲ့လူတစ်ခုကိုမှကိုအသေးအလဲစူးစမ်းပြီးတော့မလုပ်ရင်ဘယ်အလုပ်ပေါ်မှာကိုအသေးလဲစူးစမ်းတော့မှာလဲပေါ်ပြီးတော့မှပြုံးပါကောင်းကောင်းတွေးပါပြစ်စုံပန်ထဲမှာနေထိုင်ပါများများပို့ပြီးတော့မှပေးပါနင်းနေပဲမြှုပ်လင်းချက်ထားပါဒီငါးခုကတော့ကိုယ့်ရဲ့ဘဝကိုအကြီးကြီးပျော်ရွှင်အောင်လုပ်ပေးမယ့်အရာပဲကိုကိုချစ်တဲ့သူတွေအပေါ်မှာပဲအာရုံစိုက်ပါကိုကိုမုန်းနေတဲ့သူတွေကိုတော့မေ့ထားလိုက်ပါအဲ့လိုမဟုတ်ဘဲကိုကကိုကိုမုန်းနေတဲ့သူတွေအပေါ်မှာပဲအာယုံစိုက်လိုက်ရင်ကိုကိုရှစ်တဲ့သူတွေရဲ့အပေါ်မှာအာယုံမစိုက်နိုင်တော့ဘူးဒီတော့ကိုရဲ့ငြိမ်းချမ်းမှုတွေပျောက်သွားနိုင်မယ်ပြဿနာတွေမရှိလို့ပျော်ရွှင်နေတာမဟုတ်ပါဘူးပြဿနာတွေကိုဖြေရှင်းနိုင်တဲ့အရေးအချင်းရှိတဲ့သူတယောက်ဖြစ်တဲ့အတွက်ပျော်ရွှင်နေတာပါဒီတော့ကိုဟာပျော်ရွှင်တဲ့သူတယောက်ဖြစ်ချင်ရင်ပြဿနာတွေကိုဖြေရှင်းနိုင်တဲ့လူတယောက်ဖြစ်အောင်နေရောညရောအာသွန်ခွန်ဆိုင်ကြိုးစားပါအချိန်တိုင်းကိုယ့်ကိုမြောက်ပင့်နေတဲ့သူတွေကိုတတိထားပါဘာကြောင့်လဲဆိုတော့သူတို့ကအန္တရာယ်ရှိတဲ့လူတွေဖြစ်နေလို့ပဲအတိတ်ရဲ့အကျဉ်းသားတော့မဖြစ်ပါစေနဲ့အနာဂတ်ရဲ့ဘိတုကပညာရှင်ပဲဖြစ်ပါစေကိုကိုကိုမလိမ်ဘူးဆိုတဲ့စီမင်းတစ်ခုကိုသာလေးလေးစားစားလိုက်နာကြည့်စမ်းပါအောင်မြင်မှုတွေကဖိတ်ခေါ်စရာမလိုပဲတောင်ကိုစီကိုပြေးလာကြလိမ့်မယ်လူတယောက်အပေါ်မှာတအားကြီးမမိခိုပါနဲ့ဘာကြောင့်လဲဆိုတော့လူတိုင်းဟာအချိန်တိုင်းနေရာတိုင်းပြောင်းလဲနေလို့ပဲကိုယ့်ရဲ့အကောင်းဆုံးသောအနာခက်ကိုပိုင်ဆိုင်နိုင်ဖို့ပြစ်ဆုတ်ပန်ဆိုတဲ့အချိန်ကိုအကြီးအကျယ်အာရုံစိုက်ရမယ်ပြစ်ဆုတ်ပန်ပေါ်မှာအကြီးအကျယ်အာရုံစိုက်ခြင်းကအကောင်းဆုံးအနာခက်ကိုဖန်တီးပေးနိုင်မယ်ဒီတော့ခုကိုလုံနေတဲ့အလုပ်ခုကိုရှိနေတဲ့နေရာကိုရဲ့ပြစ်ဆုံးပန်အပေါ်မှာအာရုံစိုက်ပါဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေးများတာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုညံလေးအောင်ပါ